မြန်မာဂရက်ဖစ်ဒီဇိုင်းပညာရှင်များအသင်းဟာအောက်တိုဘာ26ရက်နေ့ကနေ28ရက်နေ့အထိကျင်းပတဲ့ဒီဇိုင်းပြပွဲကိုပြည်သူ့ရင်မြန်မာရှိတဲ့ရန်ကုန်ကယ်လာရီမှာပြုလုပ်နေပါတယ်။ဒီပြပွဲကတော့ဒီဇိုင်းသမားတွေစုစည်းနိုင်ဖို့ရည်ရွယ်ကျင်းပတာဖြစ်ပါတယ်။ဒီနေ့ပြပွဲကတော့ကျွန်တော်တို့ဒီဇိုင်နာတွေတစ်နှစ်တစ်ခါစုစည်းနေပြပွဲလေးတစ်ခုမှာဆောင်အောင်လုပ်တာပါ။လုတ်ပေးထားတာပါနောက်ပြီးတော့သူဟောပြောပွဲတွေရှိရဆိုတာလည်းဒီလိုလာတဲ့ညီညီမတွေအကျိုးတစ်ခုရှိအောင်လို့ကျွန်တော်စီစဉ်ပေးထားတာပါတော့ကျွန်တော်တို့ဒီကတော့ဒီဇိုင်နာတွေကအရင်တော့အသင်းဖွဲ့နဲ့လုပ်ကြတာမျိုးရှိကျွန်တော်စီမှာအခုတော့ကျွန်တော်အသင်းဖွဲ့လုပ်လိုက်တယ်နိုင်ငံတော်အဆင့်ဖြစ်အောင်ကျွန်တော်စူးစမ်းခဲ့တယ်ပြီးခဲ့တဲ့တစ်နှစ်တော့မှာသူတနိုင်ငံလုံးကဒီဇိုင်နာတွေပါတယ်ပြပွဲတစ်ခုဖြစ်အောင်ကျွန်တော်စူးစမ်းတယ်ဒီမှာသူတို့လာပူးပေါင်းမယ်ဆိုလို့ရှိရင်ဟိုအတိုင်းဝိုင်းတစ်ခုပေါ့ကျွန်တော်ဒီဇိုင်နာတွေရွေးရှိတဲ့အတိုင်းဝိုင်းတစ်ခုမှာတို့လည်းပါဝင်ဖြစ်သွားမှာပေါ့သူတို့နဲ့ပတ်သက်တဲ့ပညာရေးနဲ့ပတ်သက်တဲ့အချက်လက်တွေဟောပြောပွဲတွေလည်းကျွန်တော်တို့စဉ်းစားမပြတ်လုပ်ဖို့စဉ်းစားထားပါမြန်မာဂရက်ဖစ်ဒီဇိုင်းပညာရှင်များအသင်းကစီစဉ်ကျင်းပတဲ့ဒီဒီဇိုင်းပြပွဲမှာတော့ပြည်တွင်းပြည်ပပညာရှင်တွေရဲ့ဒီဇိုင်းလက်ရာတွေကိုခင်းကျင်းပြသထားပြီးပညာရှင်တွေရဲ့ဟောပြောပွဲတွေလည်းပါဝင်ပါတယ်ဒီပွဲကတော့လူငယ်ဒီဇိုင်းသမားတွေအများပြတက်ရောက်ခဲ့ကြပါတယ်နိုင်ငံတကာနဲ့ရှင်မိုးကတော့ခဲ့တယ်ဗျဘာဖြစ်လို့လဲဆိုတော့အလုံးသိတဲ့အတိုင်းပဲကျွန်တော်တို့နိုင်ငံအဆက်အသွယ်နိုင်ကြတယ်ဆိုတော့ဒါပေမဲ့အခုနောက်ပိုင်းလူငယ်လေးတွေအရန်ကောင်းတယ် digital illustration ပိုင်းပဲဖြစ်ဖြစ်ဒီဇိုင်းပိုင်းပဲဖြစ်ဖြစ်အရန်ကောင်းဒါပေမဲ့ကျွန်တော်နိုင်ငံတကာနဲ့နိုင်ရှင်မိုးကြတော့ကျွန်တော်လည်းဟိုဒါရိုက်ကြောင့်တိတ်ပြောပြောချင်းဘာလို့နိုင်ငံတကာမှာဆိုရင်ကျွန်တော်တို့ Behance ဆိုတဲ့ site တွေရှိတယ်အဲ့ဒါဒီနေ့ကျွန်တော်မနေ့ကကြည့်လိုက်တဲ့ design တစ်ခုကညနေကြာရင်နောက်ထပ်အဲ့ဒီတဲ့ပို့ပြီးမိုက်တဲ့ design မျိုးတွေဖြစ်နေပြီလုံးဝလည်းမတူကွဲပြားတဲ့အရာတွေလည်းဖြစ်နေတယ်အဲ့လို့ဆိုတော့နိုင်ငံတကာနဲ့ကိုယ်နိုင်ငံနဲ့ရှင်မိုးနေနေတာသူတို့နိုင်ငံမှာတော့မှအရန်ကောင်းတဲ့လူတယောက်ကဟိုနောက်တနေ့မှသူတွေကောင်းတဲ့လူပေါ်လာမျိုးရှိတယ်အဲ့လို့ဆိုတော့နိုင်ငံတကာကိုရှင်မိုးတော့မဖြစ်နိုင်ဘူးအဖက်ဖက်ကဆက်စပ်ရအောင်ဖြစ်နိုင်တယ်ဒါပေမဲ့နောက်ပိုင်းလူငယ်တွေမှာတော့သူတို့ကြိုးစားဖြစ်မှာပါဘာလို့လဲဆိုတော့အခုကျတော့ YouTube ကြည့်ပြီးတော့သူတို့အမျိုးမျိုးသိနေလို့ရတော့သူတို့ခင်မှာတော့ကျွန်တော်အများကြီးမျှော်လင့်စရာရှိတယ်ကျွန်တော်တို့ခင်မှာတော့ဟိုနိုင်ငံတော်ရှင်မို့ဆိုတာဒါအရှိတရားတိုင်းပြောမှာဆိုတိတ်ပြီးပဲဒီစားတော့မဟုတ်ဘူးမဖြစ်နိုင်ပါဘူးဆိုတော့